chitta ra ya bu ya ka ka so mi mi ne a ni song sat sat ni de ko bwa ha ba ri ne phat si tha lo so khan na na ba ne phat si tha a chin yuk jaw le sin yuk khan na ko yi ye ti sai ဒီမှာဖတ်ကြည့်ရချင်းလိုက်လို့ရှိရင်တတ္တဝါတွေမှာဒီလိုမျိုးပဲရှိတယ်။ရုပ်ခန္ဓာကအပိုင်းတစ်ပိုင်းသတိစိတ်ကအပိုင်းတစ်ပိုင်း။အဲ့ဒီနေ့ကပေါင်းဆက်ပြီးတော့နေတာ။ရုပ်ခန္ဓာဘိုင်းကိုကြည့်လိုက်လို့ရှိရင်လည်းခဏတာရှာလို့ပြမှာမဟုတ်ဘူး။သတိစိတ်ပဲကြည့်ရရင်လည်းခဏတာရှာလို့ပြမှာမဟုတ်ဘူး။သောတန်တရားနဲ့ဤကြတဲ့တတ္တဝါတွေကတော့ဒါကိုပဲအနှစ်တာရလို့နိဒာရလို့ပဲခြင်းနေနိဒာရမဟုတ်ဘူးလို့ဆိုတာမြတ်စွာဘုရားရှင်ကိုရောမြတ်ကမမြင်မြင်အောင်လို့ဆိုပြီးဓမ္မချက်စဉ်အမျိုးမျိုးဓမ္မတရားကိုသိဖို့အဝိဇ္ဇာတွေနဲ့မြင်နေတော့မျက်စိနဲ့ရည်ကြမ်းနေမြတ်ပြောက်တော့အောင်ဆိုပြီးဒီမျိုးမျိုးနဲ့မြတ်စွာဘုရားဟောကမဆိုတာဘုရားဘုရားဗန္ဒာမေတ္တရောဒီပြိတ္တဘုရားတရဏာဒိသာပြီးဘုရားကိုကိုးကွယ်ပါလေပြန်ပြန်ပြပါတယ်ဆိုပြီးတသံယောကိုးကွယ်အဲ့တော့ကိုးကွယ်ရခြင်းရဲ့ရည်ရွယ်ချက်အမှန်ကိုသိဖို့လို့ဘုရားကိုဘာဖြစ်လို့ကိုးကွယ်လဲဆိုအမှန်တရားကိုဟောကြားပေးနိုင်လို့ကိုးကွယ်ကြီးတဲ့မကိုးဘူးနော်ဓမ္မတရားကိုခွဲခြားရှင်းလင်းပြီးတော့ဟောရတယ်။ဘာလို့တည်တယ်ဘာလို့တည်လို့ဘယ်တရားကကောင်းယူချမ်းသာတွေကိုပေးနိုင်တယ်ဘယ်တရားကမကောင်းတဲ့အကျိုးတွေကိုပေးနိုင်တယ်။တန်တရားဟောကပြောပြောချင်းဒီလမ်းကိုရှောက်ဒီလမ်းကတော့တန်တရားလည်းလမ်းလို့ဆိုပြီးမမင်္ဂလာလမ်းညွှန်ပြအဲ့လိုမမကံကံနာမည်ပြနိုင်တဲ့ပုဂ္ဂိုလ်ယူပုဂ္ဂိုလ်ပုဂ္ဂိုလ်ရဲ့အနေနဲ့ဘုရားဗလာဝင်ကြီးကဘုရားကိုကိုးကွယ်ရအဲ့ဒီအဆင့်နဲ့ကြော်လာလို့ရှိရင်လက်ကိုယ်တော်မျိုးဖြစ်ပါတယ်။ဘုရားကိုကြည့်တယ်ပါလိမ့်မယ်။ဒီဘုရားကိုယ်လည်းစူပါဥစ္စာကြီးထိုးတဲ့တယ်။အန္တရာယ်ကင်းတယ်ဆိုတဲ့လူသားချက်တွေကအစ။ဘောင်းကျော်လာတဲ့အတွေးတွေကကဘာတိကိုလမ်းကြောင်းကတိတ်ဆောင်းသွားတယ်လို့ပြောတာနော်ဟုတ်ဆောမြားကတတ္တဝါတွေကိုခဲတင်နေဆိုတာဘယ်ပုံပဲခဲတင်တာခဲတင်နေလို့ပြောလို့ရတယ်ခဲတင်တာမဟုတ်ဘူးမှန်တရားကိုဟောပြတယ်မှန်တရားကိုဟောပြခြင်းဖြင့်အမှန်တန်ကိုသိအောင်လုပ်ပေးခြင်းဖြင့်ခဲတင်တယ်ယောဂယောဂီရဲ့သတ္တဝါတွေကရုဏာတရားဖြင့်ဒုဒုက္ခတွေကဆွဲထုတ်ပြီးတော့ခဲ့တယ်ပဲလို့။ထောင်ကြရတဲ့လူကြောင့်ထောင်တွေဆွဲထုတ်တာမျိုးလို့ဒီလိုမှမျိုးဟုတ်ဘူး။အဲတော့ခဲ့ခြင်းနဲ့ဆိုတဲ့အခြေပဲကဘယ်လိုမှလုပ်မစွ။အမှန်တရားကိုသိစီလို့ရှိခဲ့တယ်။လမ်းမကိုရှောက်နေတဲ့ပုဂ္ဂိုလ်အဲ့ဒီလမ်းမရှောက်ရင်ဒီလမ်းကမှားနေတဲ့လမ်းဒီလမ်းကိုရှောက်ဆိုလမ်းမကိုပြောပြချက်ချင်းပဲတင်တာဒါကြောင့်မို့ပြတ်စွာပြားကိုကိုးကွယ်ရတယ်ဆိုတာလမ်းမှန်တရားကိုကျေးဇူးတင်တဲ့ဒီတော့ဘုလမ်းမကိုပေါ်ပြတဲ့ပုဂ္ဂိုလ်အင်းနဲ့ကိုးကွယ်ရမှာစီဝဥစ္စာလမ်းတော်မှာတိုးတဲ့ချက်ကိုကိုးကွယ်လို့ရှိရင်တော့လမ်းချော်ပြီးအဲ့ဒီလိုဆိုစီးပွားဥစ္စာတွေ့တဲ့ချင်းအကြောင်းကတခြားလေဘာလို့အောင်လို့ဆိုလုပ်ကြိုးစားဒါဆိုတဲ့ကိုယ်ကလည်းဟောထားတယ်စီးပွားဥစ္စာတွေ့တဲ့ပုဂ္ဂိုလ်တွေဘာလို့ဥဋ္ဌာဏသံဃာလောကဝိရရှိအကြိုးစားဟောတယ်ဒါလို့စီးပွားတဲ့အောင်ဘာမှမဲ့လို့တခါမှဟောရမရှိဘူးနော်ကြိုးစားတယ်ကျိုးစားဆိုတဲ့နေရာမှာမြတ်စွာဘုရားကဘောက်ခင်ပြီလို့ဆိုတော့ဥဒ္ဓါဒတံမရာကျိုးစားရတယ်ဆိုတဲ့အမှတစ်ချက်သုံးချက်ချက်ပြီးဟောတာတက်ခေါ်ဘုရားကျင့်ရှင်မှုရှိရမယ်
ဆင်းရဲဒုက္ခတခုနဲ့ကြုံရအောင်နောက်ဆုံးအလတ်ရမဲ့အလတ်ကိုဆိုတဲ့အစ်စ်မြေလုံးတရားရောက်တဲ့အခါကျတော့ဘဝရကနေဆွဲပြီးတော့ထုတ်သွားလိုက်တယ်နော်ဒါလေးဒီဒီကံမောဘဝဒုက္ခတွေတော့အထုံးရပါဘဝထဲမှာမရှိတော့ဘူးဆိုလို့ရှိရင်ကိုယ်ရာလည်းမရှိတော့ဘူးနာရာလည်းမရှိတော့ဘူးသိရာလည်းမရှိတော့ဘူးအဲ့ဒါကြောင့်မလို့ဓမ္မကိုကိုယ်ဝင်ရတယ်ဆိုတာခြင်းသုံးတာပြောနော်မှန်ပါဘူးဓမ္မကိုခြင်းသုံးရမယ်ဆောဘုရားကိုယ်ရာတရားဖြစ်တယ်ရောဓမ္မခြင်းသုံးလို့ဖြစ်ပြတာဘုရားကိုယ်ရာတခါတည်းတခါတော့စဉ်းစားဆင်ခြင်တယ်အေးဓမ္မကြည့်လို့ရတဲ့ဘုရားကိုများဆရာတင်ပြီးတော့နေရမယ်ဆရာမရှိဘဲနဲ့နေရတာမကောင်းဘူးသူဆရာတင်ရမယ်လို့ရှိကိုချင်းဒီကအရာမှာရှာပြရတယ်ဆရာတဲ့တာရဲပုဂ္ဂိုလ်မပြောတဲ့ဒီဝဲပုဂ္ဂိုလ်တော့မရှိဘူးတမရီဤချင်းရှာလိုက်လို့ရှင်လည်းပဲတာရဲပုဂ္ဂိုလ်မဆိုတာဒီဒီဝဲပုဂ္ဂိုလ်တော့မရှိဘူးဉာဏ်ရာလည်းပဲထုတ်လို့ပဲအဲ့တော့ဆရာတင်တရားလောကမှာမရှိတဲ့အတွက်တော့ရသော်ပြဓမ္မကိုဆရာတင်မယ်လို့ဆိုပြီးတော့ကိုတိတဲ့တရားကိုပဲအလေးအတက်ဖြူပြီးနေခဲ့တယ်နော်မှန်ပါလားတရားကိုအာယုပြုပြီးတရားဓမ္မကိုပဲထပ်တည်းနေခြင်းတော့ဒီတရားခြင်းတော့ကဘောရတခုမှရှိနေတဲ့အချိန်မှာငြိမ်းချမ်းမှုကိုအပြည့်ဝရစေနိုင်တယ်တရားခြင်းတော့နေတဲ့အတွင်းတရားဝိရှင်သာယုဒ္ဓရာတကမေးရကိုရှင်ဦးတယ်အရှင်မြားတဲ့ပုရုဇေတွေဘာလို့ကပုရုဇေရဲ့အိဋ္ဌာဒုက္ခအတ္တဆိုရင်မမြဲတဲ့ဘဝကိုရှိပါမှာပဲဝိပဿနာခြင်းဒါဖြင့်သောတာပန်ဖြစ်ရောဘာလို့ကသောတာပန်နဲ့အိဋ္ဌာဒုက္ခအတ္တဒါရှိဖို့ယူဆရတယ်ဒါဖြင့်ရတ္တကရကံရောဆိုတကရကံနဲ့ဒါပဲဆင်းဆင်းနော်ဒါဖြင့်အနာဂမ်ဖြစ်ရင်ရောဗျာအနာဂမ်ဖြစ်ရင်အိသဒုက္ခသတ္တဝိပဿနာတရားကိုအားထုတ်ရမှာပဲဒီလိုအချင်းတဲ့ဝိပဿနာတရားသတ္တဝါဖြစ်ရင်ထုတ်เสียရမလို့ဘောအောင်မိနော်ဟုတ်ပါဘူးဒါရှင်သာရိပုတ္တရာကလေးရဲ့ကိုယ်တော်ကဆက်ပြီးတဲ့ရှင်ပြညာနာဖြစ်ရောဘာလို့အောင်မှာလို့ဆိုညာနာဖြစ်ရင်လည်းအိသဒုက္ခသတ္တဝိပဿနာလို့ရှိပါမှာဆိုတော့မေးတဲ့ပုဂ္ဂိုလ်ကအရှင်ပြားတဲ့ရဟန္တာဖြစ်မှာကိစ္စပြီးနေပြီပဲတဲ့ဘာလို့ဆရာလိုသေးတယ်လိုသေးတယ်ဒိဋ္ဌိကတ္တရှုပြီးတော့စိတ်လေးကိုငြိမ်အောင်မထားဘူးဆိုလို့ရှိရင်ကာဝေါ်အာယုတွေကကိုယ့်ကိုမဖြစ်စည်းပြီလို့ညင်းနေရမှာပဲကြားနေရမှာပဲဟုတ်ကဲ့မှန်ပါဘူးနောက်ချက်တွေကရှိနေမှာပဲဒီစိတ်ကသာကိုယ့်ကအာဆိုတော့တောင်ကြီးတစ်ခုဟာနေရောတိုက်တဲ့တောင်ရတော့မလောက်ဘူးပေါ့မှန်ပါဘူးသောတော်လေးတိုင်းပဋ္ဌာန်းရဘူးဟာညာနာပုဂ္ဂိုလ်များဟာထို့တူပဲသောကရံဘုံတိုင်းနေအာယုံဘုံတိုင်းနေတာတိုက်နေတာပဲသောတော်ခန္ဓာရင်ရှိပြီးတဲ့ကြောင့်ပြောလို့မှာခန္ဓာရင်မရှိတဲ့တိတိရင်ရင်းထိုးနေပါပဲပြုတ်နေသွားတာမျိုးဖြစ်တယ်ဟုတ်ကဲ့ဟုတ်ပါဘူးဒါညာနာပုဂ္ဂိုလ်ကတော့တိုက်မခံရဘူးပုရုဇေတွေကတိုက်ခံရတယ်ဒီလိုမဟုတ်ဘူးသူကစိတ်ကချမ်းခိုင်းနေသည့်အတွက်ကြောင့်အတွင်းအားတွေကောင်းသည့်အတွက်ကြောင့်ခန္ဓာရင်ရှိတဲ့ဘောပဲ။ဒါမို့ကုက္ကတ္တလောကဓာတ်နေစိတ်ကံရတ္တနာကံမတိစိတ်မတုံ့တော့ဘူးတဲ့လောကဓာတ်နေနဲ့ချုပ်နေတာ။ဒါပဲရှိ။လောကဓာတ်နဲ့မချုပ်ဘူးလို့ပြောတာမဟုတ်ချုပ်ဘူး။မချုပ်တော့ဘူးလို့ပြောစေ။ဒါကြောင့်မို့လို့ဒီလောကဓာတ်တွေကိုထိတာကိုပဲမတိရတော့အောင်ရှောင်တင်းခြင်းနဲ့ချမ်းမြေတာတာနေနေဆိုရင်ဒိဋ္ဌိဒုက္ခနဲ့အပ္ပန္နပဲရှုနော်နော်အဲ့ဒါနဲ့ရှုနေမှာဒိဋ္ဌိဓမ္မဒုက္ခဝိရဒါနေပါဘုအတူတူပြီးတော့ဝိပဿနာရှုရတဲ့အခါနေပါမဖြစ်ပြီးတော့ပြတ်သွားတော့ဝိသာရယ်ဆိုတာအဲ့ဒီအခိဝေပါတဏှာထဲမှာနေလောကထဲမှာနေလို့ရှိရင်ဆဲတာလည်းကြားမှာပဲဆိုတာလည်းကြားမှာပဲမကောင်းတာလည်းမြင်ရမှာပဲမကောင်းတဲ့အနတ်လည်းရမှာပဲဟုတ်ကဲ့နော်နော်ရစီပွင့်ဒီလိုက်ကောင်းလာတဲ့မြင်ရပါဘူးကောင်းလာတဲ့မြင်ရပါဘူးဒါဆိုရင်တိုင်းကောင်းတဲ့အတိုင်းချားပါဘူးမကောင်းတဲ့အတိုင်းချားကျန်တာလက်ချားတာပဲတရားလက်ချားတာဟုတ်ပါပါဘာသူလို့ဆိုပုရုဇဉ်နေကြတော့ကောင်းလာချားလိုက်ရင်လူရင်းတဲ့လောကဖြစ်သွားမကောင်းလာချားလိုက်ရင်ဒေါသဖြစ်သွားတယ်ကောင်းလာမကောင်းလာချားရင်ချားရင်ကနေပြီးတော့ဟုတ်လားဘဝင်ပြတဲ့ဘဝကြီးရှိပြီးလောဘဒေါသတွေနဲ့နှောင်းနေတာပေါ့ဒီအာယုဘုံမှာရောက်
အမှန်တရားကျင့်တာ
Pero esa idea ya lo haré de ahí más chico.
ဒီလိုတဲ့အနေနဲ့ဆိုတော့အနေနဲ့ကဘယ်လိုမျိုးကြောင်းလဲနေလဲနော်။ဟုတ်ပါဘူး။ကြောင်းလဲနေ။အဲ့တော့ဒီတရားကြောင်းခါနေတာတစ်ခုမှမရှိဘူးဆိုတော့အနေနဲ့ကမရှိဘူးလို့တုံညာကိုပြရပြော။ဘာမှအနေနဲ့မရှိဘူး။ဒါဆိုတော့ဒီရုပ်ဆိုင်ကြီးမှာဒါအနေနဲ့မရှိတဲ့ဘောဘူးလေ။ဒီလိုရတာလေရုပ်ခန္ဓာကိုယ်ကြီး။
pero ve ya ya dije va ni tan a su gran ni de ya ya que yo ganando y en modo un ya sabía duría tan de va cantar eso de huir en la leche pero huir en la solución yo hago peor a modo huir en la zona hay un modo a cantar y a tu eso un amén que ore señe su de cantar un bebé que ora la conducida de modo su de cantar un bebé él y cantar un bebé huir en la roja él y cantar un bebé para el lado de la solución si bueno el lado de la si vos la chico voy a dejar más de ser llegar si ya lo diré si ni de che no voy a ni mío si vos crees ya la enfoque en eso mío si vos crees yo no pusi vos ni de él y pusi vos ni de que nadie ni paso que nadie que nadie que ni de tan no más de chantaré lo que yo se me suele cantar de aquí si me le suele cantar de aquí ya แต่ขนาดเนี่ยมาเนี่ยคนน่ะยีกว่าที่ก็พอๆๆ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 ๆ
ဒီလိုတင်တာတွေကအများကြီးကြည်ရင်းကြည်ရယ်စိတ်ကြောင့်လို့ဒါကဘာသာလို့ထင်တယ်ဘာသမီးလို့ထင်တယ်ဘာပစ္စည်းလို့ထင်တယ်အကုန်လုံးထင်နေတာပဲเนาะအဲဒါကြောင့်ထင်တဲ့အရာကြီးကဒီမှာမဟုတ်ဘူးဘာလို့ထင်တဲ့အရာကြီးကဒီမှာမဟုတ်ဘူးအဲဒါဆိုသူ့ကြောင့်နဲ့သူဖြစ်ပြီးတော့နေတာလေမှန်ပါတော့သာသမီးဆိုတာလည်းကြည်ရင်ကိုယ်ကတော့မှလည်း
ဝိရာကဝိပဿနာ
ဒီတာရင်တကယ်ချမ်းသာအစ်ကိုရှာပေးမှာဖြစ်ပါလေ။အဲ့ဒီချမ်းသာအစ်ဆိုတာနိဗ္ဗာန်ပါပဲ။ထာဝရနိဗ္ဗာန်နိဗ္ဗာန်။ဟောဒီလမ်းကြောင်းကပဲပုဂ္ဂိုလ်နဲ့ပုဂ္ဂိုလ်နဲ့နိဗ္ဗာန်ချမ်းသာကိုမြတ်မောပြုလို့ပုဂ္ဂိုလ်ကအာလုံးဒီလမ်းကြောင်းမှာရှောက်ရှင်းပြီးတော့လောကလွတ်လပ်တဲ့စိတ်ကစိတ်ရဲ့လောကလွတ်လပ်မှုကိုရရှိပြီးတော့ထာဝရအနေကြောင့်ဖြစ်တဲ့နိ